KR ဝဲမင်္ဂလာပါ 2D ကိုရှိုင်း channel လေးရရဲ့ချက်မိတ်ဆွေကိုမှများအားလုံးကိုနှွေးထွေးစွာပြန်လဲကြိုဆိုလိုက်ပါတယ်ဗျာနော်ကဲဒီကနေ့အင်္ဂါနေ့နေကုန်စာအတွက်ကတော့ကိုရှိုင်းဘက်ကအဆင်ပြေအောင်ကူညီပေးခဲ့တယ်ပတ်တီဇာတို့ပတ်တီလည်းအဆင်ပြေအောင်ကူညီပေးခဲ့တယ်နော်ကဲကိုရှိုင်းရဲ့ဒီ channel လေးကို subscribe လေးမနဲ့ရသေးရင် subscribe လေးနှိပ်ပေးထားပါကိုရှိုင်းရဲ့ဒီ video file like show လေးကိုချစ်ရှုနေတဲ့ချစ်ကိုချစ်မှများအားလုံးစိတ်အချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကိုရှိုင်းဘက်ကဥစွာပထမနှုတ်ခွန်းဆက်သလိုက်ပါတယ်ဗျာနော်ဒီကနေ့အင်္ဂါနေ့ညဗီဒီယိုဖိုင်တွေကမနက်ဖြန်ဗတ္တဟုနဲ့နေကုန်စာအတွက်တင်ပေးခြင်းဖြစ်တယ်ကိုရှိုင်းဘက်ကဇာတို့ပတ်တိဒီတစ်ပတ်ကို၅ပတ်တိထုတ်ပေးထားရယ်နော်ကိုရှိုင်းပြောခဲ့ပါတယ်ကိုရှိုင်းဇာတို့ပတ်တိတွေဗတ္တဟုမကြော်ဆိုမြင်တဲ့အင်္ဂါနေ့ဆိုတာထံကုန်ပဲဆိုတာပြောခဲ့တယ်နော်အင်္ဂါနေ့မှာလည်းထွက်တာများတယ်တနေ့နေ့မှာဒီတစ်ပတ်ကတော့နောက်ထပ်ဇာတို့ပတ်တိတစ်လုံးထပ်ပြီးတော့မထုတ်ပေးတော့ဘူးအရင်တစ်ပတ်ကတော့ဇာတို့ပတ်တိကနှလုံးထုတ်ပေးတာတုံညအရင်တော့တုံညာတလုံးထုတ်ပေးတယ်ပထမနဲ့ဒီနေ့နေမှာပဲကြာလို့နောက်ထပ်ခွန်တလုံးထပ်ထုတ်ပေးရနော်ဘာလို့လဲဆိုတော့ဒီတစ်ပတ်ကအင်္ဂါနေ့မှာကြာသွားလို့နောက်ထပ်ဇာတို့ပတ်တိတွေမထုတ်ပေးတော့ဘူးကိုရှာရဲ့ဒီဗီဒီယိုပိုင်လိုက် show လေးတွေကိုအမြဲကြည့်ရှုပြီးတော့အားပေးနေတယ်ထိုးနေတဲ့ချစ်ကိုချစ်မများအားလုံးပဲဇာတို့ပတ်တိရဲ့တဲ့အဆင်ပြေမယ်လို့လည်းကိုရှိုင်းဘက်ကယုံကြည်တယ်နော်ဇာတို့ပတ်တိအဆင်ပြေမယ်လို့လည်းကိုရှိုင်းဘက်ကယုံကြည်တယ်ခုနောက်ဒီတစ်ပတ်အတွက်ကတော့နောက်ထပ်နေတိုက်လေးပဲကြည့်ပြီးတော့ကစားပါနေတိုက်ထဲမှာပတ်သီးကြိုက်တဲ့ချစ်ကိုကျွန်မများပတ်သီးလေးလည်းထုတ်ပေးထားတယ်မယောကွက်လေးလည်းထုတ်ပေးထားတယ်နော်ဒီတစ်ပတ်ကတော့နေတိုက်လေးပဲကြည့်ပြီးတော့ကစားတော့ပါဇာတို့ပတ်သီးရတော့ကိုရှိုင်းနားပါပြီနော်ကိုရှိုင်းဒီတစ်ပတ်ဇာတို့ပတ်သီး၅ပတ်သီးထွက်သွားပါပြီကဲကိုရှိုင်းရဲ့ဒီ channel လေးကို subscribe လေးမနှိပ်ရသေးရင် subscribe လေးနှိပ်ပေးထားပါ like လက်မလေးမနှိပ်ရသေး like လက်မလေးတယောက်တစ်ချက်စီနှိပ်ပေးထားကြပါနော်။အဲဆိုတော့ကိုရှိုင်းရဲ့ဒီ video file like show လေးတွေကိုဒီ channel လေးရဲ့အမြဲတင်ပြီးတော့တင်သွားပေးမှာဖြစ်တဲ့အတွက်ကြောင့်ချစ်ကိုချစ်မများအားလုံးပဲအစဉ်ပြေမှုတွေရရှိရောကိုရှိုင်းရဲ့ဒီ channel လေးကို subscribe လေးနှိပ်ပေးထားပါ like လက်မလေးဒီ video file လေးကို like လက်မလေးနှိပ်ပေးထားကြပါနော်။ချစ်ကိုချစ်မများတူဦးတယောက်တည်းမဟုတ်ဘဲနဲ့အများသူငါလေးမြင်ပြီးတော့အများသူငါလေးပေါ့ချစ်ကိုချစ်မများ share လို့ရတဲ့2 3နဲ့သက်ဆိုင်တဲ့ group လေးတွေမှာ share ပြီးတော့ကူညီပေးထားကြပါနော်။အဲဆိုချစ်ကိုချစ်မများတူဦးတယောက်တည်းပေါ့ဖို့မဟုတ်ဘဲနဲ့အများသူငါလေးမြင်ပြီးအများသူငါလေးပေါ့လို့လေနော်။ကဲဒီတစ်ပတ်ဇာတို့ပတ်ဒီနားပါပြီ။နောက်ထပ်ကိုရှိုင်းရဲ့အမြဲအားပေးနေတဲ့ချစ်ကိုချစ်မများအားလုံးပဲအဆင်ပြေကြမယ်လို့လည်းယုံကြည်ပါတယ်။ကဲနောက်ထပ် channel ရက်တွေအတွက်ကိုရှိုင်းနေတိုက်လေးပဲတင်ပေးသွားမယ်။နေတိုက်လေးပဲ like ဆော့ပေးကြပါနော်။ကဲအဆောကိုရှိုင်းနေတိုက်လေးပြောပြမယ်နေတိုက်မှာကိုရှိုင်းပတ်သီးနှလုံးထုတ်ပေးမယ်မနက်ပြဗလူးနေနေကုန်စာအတွက်ပတ်သီးနှလုံးထုတ်ပေးမယ်ပတ်သီးကိုကိုရှိုင်းမိတ်ွက်လေးထုတ်ပေးမယ်နော်ချစ်ကိုချစ်မများပတ်သီးမပတ်နိုင်တဲ့ချစ်ကိုချစ်မများမိတ်ွက်လေးနဲ့အဆင်ပြေအောင်လို့မိတ်ွက်လေးထုတ်ပေးမယ်ပတ်သီးပါပတ်ချင်တယ်ဆိုတော့ချစ်ကိုချစ်မများအတွက်ပတ်သီးပါထပ်ထုတ်ပေးမယ်နော်ကဲမနက်ပြဗလူးနေနေကုန်စာအတွက်နှစ်ပတ်သီးခွန်ပတ်သီးပါဗလူးနေနေကုန်စာအတွက်ကနှစ်ပတ်သီးခွန်ပတ်သီးပါဗျာနော်မနက်ဖြန်ဗုဒ္ဓဘုရားနေကုန်စာအတွက်နှစ်ပတ်သီးခွန်ပတ်သီးပါကိုရှာရဲ့ဒီ channel လေးကို subscribe လေးမနှိပ်ရသေးရင် subscribe လေးနှိပ်ပေးထားပါ like လက်မလေးမနှိပ်ရသေး like လက်မလေးနှိပ်ပေးထားကြပြန်နော်အဲ့လို့ဆိုကိုရှာဘက်ကအမြဲတမ်းဒီ video file လေးတွေကိုဒီ channel လေးရိုက်တင်ပေးသွားမှာနော်ကိုချစ်ကိုချစ်မများအဆင်ပြေမှုလေးတွေရရှိရောကိုရှာဘက်ကပြောနေပြီဖြစ်တယ်ကိုရှာဘေးတရား200ရောက်လည်းမဟုတ်ဘူးပတ်စံ1000 2000ရောက်လည်းတင်ပေးရလည်းမဟုတ်ဘူး3000 3000ရောက်တင်ပေးရလည်းမဟုတ်ဘူးကိုရှာစင်နာတီးတန်းနဲ့တက်ပြီးတော့ကူညီပေးတာကိုရှာပေးတဲ့ခဏလေးကြောင့်အဆင်ပြေသွားရင်ကိုရှာဝမ်းသာရတယ်နော်ကဲအားသလိုရှိဒီတစ်ပတ်အတွက်မနက်ဖြန်အတွက်ဇာတို့ပတ်တိဘဒူးနဲ့မနက်ဖြန်အတွက်ဇာတို့ပတ်တိနေကုန်စာအတွက်ကနှစ်ပတ်တိခွန်ပတ်တိပါနှစ်ပတ်တိနဲ့မိကွက်သုံးကွက်ထုတ်ထားပါတယ်နှစ်ပတ်တိနဲ့မိကွက်သုံးကွက်က2429 28ပါ2429 28ပါဗျာနော်နှစ်ပတ်တိနဲ့မိကွက်သုံးကွက်က2429 28ကဲပါနော်ကဲခွန်ပတ်တိနဲ့မိကွက်သုံးကွက်ထုတ်ပေးထားပါမယ်ခွန်ပတ်တိနဲ့မိကွက်သုံးကွက်က4698နော်4698ပါအဲ့ဒါကိုရှာရဲ့ဒီဗီဒီယိုပိုင်လိုက် show လေးကိုဒီညမှာပါပဲရနာပါပဲချစ်ကိုချစ်မများကိုရှာရဲ့ဒီဗီဒီယိုပိုင်လိုက် show လေးကိုကြည့်ရှုနေတဲ့ချစ်ကိုချစ်မများအားလုံးပဲเนาะလူမှုရေးစီးပွားရေးကျန်းမာရေးအကုန်လုံးအဆင်ပြေကြပါစေလို့เนาะကိုရှာဘက်ကဆွမ်မွန်ကောင်းတောက်ပေးခဲ့ပါတယ်ဗျာเนาะအဲ့ဒါကိုရှာရဲ့ဒီဗီဒီယိုပိုင်လိုက် show လေးကိုဒီညမှာရနာပါမယ်အားလုံးပဲ good luck ပါဗျာ